Question and problem, question number 3 go to y'all. What is the oxidation number? The gamma, the oxidation number go petapodi at the pepibare, the double oxidation number you enter town, saviology. At the another element, mean tartare elements propounded oxidation number ya pale in each of the following substance of a. Plus Cl5 so our chlorine ngalo below 5 into CLD oxidation number minus 1. Remember, minus 5. Hope I put up plus 5. I think I'll do the loop. You go to 5 lo ye me allow. Oxidation number plus 5 so in plus 5. Minus 5 so in minus 5. It is ye be allow. Now Cr2O7 to minus. Mean data ara Cr2. Tadamlo. ကိုမသိဘူးလို့ယူစားပါ CR2 ဆိုတော့နှလုံးမလို့2Cr+ဒါကခုနှလုံးမလို့7ဩကမိုင်နပ်2=2အဒီမှာတော့0နဲ့2ဒါကသူက neutral ပါအတန်ဖြစ်ပါတယ် neutral တက်ပြန်နေတော့အတန်တစ်ခုမှာ less 6 မရှိပါဘူး ဒါကြောင့်မသူကမိုင်နပ်40ဟိုဘက်ရောက်တော့ +40 ကိုထည့်ပေးဖို့မမေ့ပါနဲ့။နောက် ကာကလိုရင်းမိုင်နပ်1လို့သွားမလို့ပါရနော်သူကမသိဘူးဆိုပြောပဲသူ့ကိုတွေ့ပြရမှာဖြစ်ပါတယ်ဟာ O3 3 into O ကမိုင်နပ်2 မိုင်နပ်6ဒါနဲ့တွေ့တော့မိုင်နပ်5ဒီပဲပို့တော့ +5 ဖြစ်ပါတယ်နောက် ဆိုအမန်ဖို့မိုင်နပ်အမန်ပလပ်4ဟိုကမိုင်နပ်2ဒီမှာမိုင်နပ်1နဲ့ညီပေးရပါမယ်ချက်စီပါနော်မိုင်နပ်1အဲဒီကောင်ပြောတော့မိုင်နပ်8ဟိုကရောက်တော့ပလပ်8သူနဲ့တွေ့တော့ပလပ်7နောက် N2O 2N မိုင်နပ်O က2ပါဒီကော N2က 2N O က-2မလို့ဒီမှာမိုင်နပ်2ဟိုဘက်ပို့တော့ပလပ်2ဒီ2နဲ့စားတော့ N2 ကတူပလပ်1 Now NH3 and plus 3 H+1 မြောက်တော့+3 ဟိုဘက်ပို့လိုက်တော့-3 Now S2O6 2 minus S2ကနှလုံးမလို့2S+O6ကခြောက်လုံးဆိုတော့6 into O6ချင်းက-2ဒီမှာချက်စ်ပါပါတယ်-2နဲ့2မြောက်တော့-12ဟိုဘက်ရောက်တော့+12သူနဲ့သူနဲ့တွေ့တော့+10 2 နဲ့စားလိုက်တော့S²2+5ဖြစ်ပါတယ်။နောက် NaH CO3 ရှားမှာ CO ပါ။အဲ NaH ဟလီနာကေဂရူ1+1 H ကလည်းဟလီနာကေဂရူ1+1 C ကရှားမှာအောက်ဆီဂျင်3လုံးမလို့3 into -2 ဒါကနဲ့ပေါင်းတော့2ဒါက -6 ။ဒါဒီနားမှာ -6 ပါခဲ့နော်။ပြန်ပြီးပါမယ်နော်။-6 နဲ့+2နဲ့တွေ့တော့-4 ထွက်ရောက် C²2+4 ဖြစ်ပါတယ်။